ဒီကောင်လေးကတော့ကျွန်တော်ဂျိုးကင်မရာလေးပေါ့နော်ဂျိုးကင်မရာမှာကျွန်တော်အရင်ပထမလာတဲ့ကောင်လေးမတူဘဲနဲ့သူကကိစ်နဲ့ဖြစ်သွားတယ်ကိစ်နဲ့မှာအရင်ပထမလာဘူးတဲ့ကိစ်နဲ့ကျွန်တော်၄တောင်းဆန်တယ်တိတ်မရှိဘူးပေါ့နော်ဒီကောင်လေးကကိစ်သေးသွားတယ်သေးသွားပြီးတော့ပုံစံကျိုးသားတယ်ကျွန်တော်ဂျိုးကင်မရာဂျိုးမှာအရင်လိုဟိုဒီပြတ်ဟိုပြတ်လွယ်တဲ့ဂျိုးမျိုးမဟုတ်တော့ဘူးန
ော်အာဆန်းပြပါမယ်နော်ထဲထဲမှာဘာပဲပါမလဲဆိုတော့ case တခုပါမယ်သူတို့ဘာဖြစ် case နောက်ပြီးတော့အတွင်းဂျူပြီးွားရင် instruction ပါမယ်နော်တစ်ခဲနှလုံးပါမယ်ဗျခုပြွားရင်ဒီကောင်လေးကိုကျွန်တော်လမ်းချိတ်လိုက်မယ်ချိတ်ဝင်ပြီးခင်းလိုက်ပြီအကဲမီမလင်းဆိုရင်ပေါ်ခလုတ်ဒီမှာပေါ်ခလုတ်လေးရှိရနော်ပေါ်ခလုတ်လေးကိုနှိပ်ပြီးတော့ဖွင့်နိုင်အောင်မယ်ဗျဒီမှာပေါ့နော်အခုပေါ်ခလုတ်ကျွန်တော်နှိပ်လိုက်ပြီမီးနီတွေလင်းလာတယ်ပြီးွားရင်အပြာနဲ့အစိမ်းတွေထက်လင်းလိုက်မိတ်တို့မိတ်တို့ဖြစ်ပြီဆိုရင်တော့ Wifi လွင့်ပြီဗျwifi နေရကြတော့ကျွန်တော်တို့ဒီမှာပါနော်ခဲနေစားရတာဆိုဝင်နေမြန်ကြတော့ HD live cam ဆိုတာဒီကောင်လေးနော် Play Store မှာလည်း download ရရဲ App Store မှာလည်း download ရရဲနော်ဒီမှာကျွန်တော်တို့ sign in လုပ်ခိုင်းတယ် sign in လုပ်ခိုင်းတဲ့ခါကျရင်ကျွန်တော်ဒီမှာကျွန်တော် user agreement ကို accept လုပ်ကြမယ်ဒီဝိုင်းကျွန်တော်လွယ်လွယ်ကူကူပဲ Google နဲ့ကျွန်တော်ချိန်တိုင်းမှာပေါ့နော် Google အကောင့်နဲ့ချိန်တိုင်းမှာဆိုရင်အဲဒီ sign in လို့ form တွေပါဖြည့်ကြမှာလို့တော့ဒါဆိုရင် sign in တိုင်းဝင်သွားပြီဒီလိုလေးပေါ်လာမယ်ပေါ်လာတဲ့ခါကျရင် two device get wifi ကိုတွားကြီးချိန်ပေးရမယ်ပေါ့နော် device get wifi ကကျတော့ခဲနဲ့စားတယ်ဒီဝိုင်းတော့ဟာhotspot နဲ့ချိန်မှာမချိန်မှာမရမချိန်ဘူးပေါ့နော်ချိန်ရှင်နေဆိုတော့တန်ချိန်လို့ရရမှာနော်ကျွန်တော်တော့မချိန် cancel လုပ်လိုက်မှာโอเคဒါဆို direct connection ဖြစ်သွားပြီဒါသူ့ရဲ့ resolution ပေါ့နော် resolution က 4K ဒီရတယ်ဒါ 4K ပြောမဟုတ်ဒီကောင်တိုင်းအတီပစေတော့ရရပါတော့ 4K တော့မရဘူး Full HD ရရဲ့ပြီးွားရင်တခုကောင်းတာဒီမှာကျွန်တော်တို့ဒီကင်မရာကိုပေါ့နော်ဒီကောင်တွေကအဖွင့်ပိတ်လုပ်လို့ရတယ်ဒီဖုန်းကနေပဲနော်အရင် software တွေမှာဆိုရင်ဒီကနေပြီးတော့အဖွင့်ပိတ်ဖုန်းကနေအဖွင့်ပိတ်လုပ်လို့မရဘူးဒီကောင်ကတော့အဖွင့်ပိတ်လုပ်လို့ရတယ်အခုကျွန်တော်ပိတ်ကြည့်လိုက်ဒါဆိုရင် your camera is off ဆိုပြီးရဒီလိုလေးပေါ်လာ။အပြန်ဖွင့်နေတယ်ဆိုရင်ဒီမှာနှိပ်လိုက်အောင်မယ်။ဟမ် Okay. အပြီးွားရင်ကျွန်တော်တို့ router နဲ့ချိန်မယ်ဆိုရင်ဒီကောင်လေးကိုဒီမှာ satellite camera wifi တော့ပါတယ်။ဒါကောင်နှိပ်လိုက်။နှိပ်လိုက်ရင်ခုနီးနားမှာရှိရဲ wifi လေးကြာတာလေး။အဲ့ဒါကိုချိတ်ရှင်တဲ့ wifi ကိုရွေးလိုက်ရွေးပွားရင်ဒီမှာ password ရိုက်ထည့်လိုက်နော်ဒါဆိုကနက်နေလိုက်ရင် okay တရားပြည့်သွားရင်သူ auto wifi ချိန်သွားလိမ့်မယ်ပေါ့နော်ခဏလေးစောင့်ကြည့်အောင်
ဖိတာဆိုရင်ချိတ်သွားပြီအမှန်ဆိုရင်ကင်မရာနင်းဆိုရွေးခိုင်းတယ်ကိုကြိုက်တဲ့ထဲလို့ရရပေါ့နော်ပြီး next time ကိုနေโอเคဒါဆိုရင်ရော်တာနဲ့ချိတ်သွားပြီပေါ့နော် Wifi မှာမူတည်ပြီးတော့ line တက်ကြတော့ရှိမှာပေါ့နော်ဒါဆိုရင်အခုကျွန်တော်ကင်မရာ Wifi မဟုတ်ဘဲနဲ့ကျွန်တော် rocket online shopping Wifi နဲ့ချိတ်ပါပြီပေါ့နော်โอเคဒါဆိုရင်ချိတ်ပါပြီနော်ဒီတော့ဒီလောက်ပါခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်